อารมณ์ไม่มิงลาบากองนี้ติกาก็อุชิเซงกันนี่ภิโรเปลี่ยนแลจุตุตาเวไฉนานะดุตระอารมณ์ก็สักกะอันนะจาบาซูมิตรเราศีพระเมสสะโดพยาธิคินยินเนเนเปกรุอุชิจิตมาเปลี่ยนแลก็ไม่ซอภิเอเสยอมกะเวเนเนเนมาละจิตุเราอาภิโนทาบุเปพระเปโซจากรุอุชิจิตมาพยาธิคินยินเนมาละกรุศีพยา ชิมาจิสกัดเชิงกุบจิตคุณได้มาเกาหลีเป็นรุ่นนักวัดธรรมศาสตร์วันนี้เราพยาบุษเอาเรื่องเล็บยาบามีเจ้ายิ่งสุดโดยนามมันเมียนในสกัดอยู่อันไหนจะไปพยาธิคินอเมนมิงลาบาพยาธิคินท่านอบากะยินเตชินจูชันลายาสีได้พิวะข้าซาบาสีอารมณ์ก็ชโลมลดนุสับบาลเลยพยาเชิงจูกาวจีเปียบาสีเสียงยุติมิงลาบา Good morning. Adurugwa, gani nane ma jono chanya mama. Lana sasa nobu ya kwe chenai piensa bide. Piasa nama tayi bongchi liye. Mingla shiba si. Tani da dong to le. Gani nane kam yidga. Kwe ne piasa babiom le. Bono di yada maka kuza piu bima su taong jaya le. Kam yidga puin jime pipa le piasa tano ga. Mingla apa. Alumbama, tayar pun hebat eh. Nomi mito, mengelaba, piasan. Tapi ni ni tu gua, mida su alumbama, tadi pun piasan. Cuba kamji, tolong baca. Contoh sini tu bu, tisuya, mana piasan kamji, itu ya. Amnya ni ambe, cuma me, sama mina tay mengelaba, piasan juga kamji ni, itu ya, macam aye mengelaba. Makemaya mengelaba, nenek ya mah coro tuju gua, mesti ayah punya nak kau, sutamu tuju jenisnya nak kau tu, piace sulo cima mana, tisunya mana, amira cima mana, cini day mah cima mana, ya ya mah cima mana, sulit tu cini coro tuju gua cima mau jenisnya aw. Guru punya. Aloha, Jesus.
go me chi mo me hallelujah a the shin the yue ko ro go mye nan chi mo me nok ba do ga le a ya ya nai jesus ro go chi mo ba de chong the chin le de bo bo no be chi ma chi mo me le so yin a chain nai nai dai sat tan nai ma chi mo me so du lo be bo no ကျွန်တော်တို့ချီးမွမ်းခြင်းဟာသခင်ဖခင်၌ဖြစ်တယ်ဟာလေလုယာဖခင်ကအမြဲတမ်းကောင်းမြတ်တဲ့အတွက်အမြဲတမ်းချီးမွမ်းနေရမှာဖြစ်တယ်ဖခင်ကကျွန်တော်တို့ကိုအမြဲတမ်းချစ်နေတဲ့ဖခင်သခင်ဖြစ်တော်ကြောင့်သူဖခင်ရှင်ကိုအမြဲတမ်းချီးမွမ်းကောင်းချီးပေးနေဖို့ရဟုတ်ပါတယ်ခဏနဲ့မှာတော့ကျွန်တော်ကောင်းစင်လေးထလောလင်းလောဆိုပြီးနှုတ်ကပတ်တော်ကြံပိုက်လေးပဲပေါ့နော်ရေးထားတာဖြစ်ပါတယ
patchen ne paw lo jaw a long ti ba le lu ye atat da ko myan na anaw she phit si de ya ga lo pyin yi chin paw no aywe ma ywe pyin yi tat da phit de paw no aywe ma ywe a myu myu paw no khali ri su le sa ne pat tat yin do la ga lu ji su le lu ji ri ne pat set de kaisa ma do la ga jaw ye chain ni tha pi do ma paw no a ne ne shwe tat de တနည်းအားဖြင့်ဖျားနဲ့ဆိုင်တဲ့အရာတွေမှာလည်းတော့မပြင်းကြီးမှုဖို့ရင်အမတ္တမှအရေးကြီးတယ်ပေါ့နော်အဲ့တော့ဂနေနှုတ်ကပတ်တော်ကပြင်းချင်းကနေပြီးတော့မှနုထဖို့ဖျားသခင်ရဲ့အလိုတော်ရှိတယ်ဆိုတဲ့အရာလေးဟုတ်ပါတယ်တုတ်တန်6အပိုင်ငယ်6ကနေ17မှာကြောင်းကြည့်တဲ့အခါအချင်းလူပြင်ဘယောစိတ်ထံသို့သွား၍သူ၏အပြုမူတို့ကိုဆင်ញံသဖြင့်ပညာရှိစေလောဘယောစိတ်သည်ဆရာမရှိပြည့်ပြင်သောသူမရှိမင်းမရှိဘဲနှွေကာလနှင့်စပားရိပ်ရာကာလ၌မိမိစားစရာအစာကိုရှာဖွေသူထားတတ်၏။အိုလူပြင်းသင်သည်အဘယ်မျှကာလပတ်လုံးအိပ်ပျော်လျက်နေလိမ့်မည်နည်းအဘယ်သောအခါနိုးလိမ့်မည်နည်းခဏအိပ်လျက်ခဏပျော်လျက်အိပ်ပျော်အံ့သောငါခဏလက်ချင်းပိုက်လျက်နေစဉ်တွင်စင်ရဲ့ချင်းသည်ခရီးသွားသောသူကဲ့သို့၎င်းအဥ္စာဖြုံးတီးချင်းသည်သူရဲ့ကဲ့သို့၎င်းရောက်လာလိမ့်မည်ကနေနှုတ်ကပါတော့အားဖြင့်အရောက်စီတိုင်းကိုအစ်တပတ်ပြရှင်သူပဲကောက်ကြီးပေးပါစေပြင်းရင်ချင်းအသက်တာမှာမရှိဘူးကျန်းစာကတုံ့တင်တဲ့တုတ်တန်ဆရာကြီးကဘယ်မှာသွားပြီးတော့မှတင်တန်းတက်ခိုင်းလဲဆိုပရွယ်စိတ်ရှိမှသွားကြည့်တဲ့သူဘာတွေလုပ်တယ်လဲဘောနော်တခါတရံစဉ်းစားရပြင်းတဲ့လူအတွက်ပေါ့နော်ချက်သိရှိမှရှင်သိကြီးရှိမှစင်ကြီးရှိမှသွားပြီးမှဘလို့ပြုမှုလဲစင်ငင်ရတင်တန်းတက်ရရင်တော့နည်းနည်းတော်သေးတယ်ပေါ့နော်အကောင်ကြီးတော့အခုတော့အကောင်သေးသေးလေးပရွယ်စိတ်ရှိမှသွားပြီးမှသူရဲ့ပြုမှုတွေကိုကြည့်ပြီးတော့မှလူကိုစင်ငင်ခိုင်းတယ်ပညာရှိစီလို့ပယောစိတ်ကဘယ်လိုတွေကြိုးစားနေလဲဘယ်လိုတွေလှုပ်ဆောင်နေလဲသူကကာလတစ်ခုတစ်ခုပေါ့နော်ပြည့်ပြင်းတဲ့သူမရှိပေမဲ့ကာလတစ်ခုနဲ့တစ်ခုအတွက်သူမှာပြင်ဆင်မှုရှိတယ်သူထားမှုရှိတယ်လုံလဝရိယပြုမှုရှိတယ်ပြင်ဆင်မှုရှိတယ်ဒီနေ့ကျွန်တော်တို့လူသားဖြစ်တယ်အဲ့ဒီမှာမှဖယားသားဖြစ်တယ်အဲ့တော့ကာလလီနဲ့ပတ်သက်ပြီးတော့မှတာရွေ့ပြင်ဆင်စရာအကြောင်းရှိတယ်ဘုရားနာမှာတာရွေ့ဖုံးချပါစေကာလလီတစ်ခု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 ကြော်ဖြတ်လာခဲ့ပြီဖြစ်တယ်အခုနောက်ဆုံးသောကာလထဲမှာကျွန်တော်တို့ရောက်ရှိနေပြီဖြစ်တယ်နောက်များမကြာမီတင်းစီချင်းကာလဆိုတာလာတော့မှဖြစ်တယ်ပယောစိတ်ကတော့ဘယ်ကာလအတွက်ဆိုတော့မှသူကအမြဲတမ်းပြည့်ပြင်းသောသူမရှိဘဲနဲ့အကောင်းဆုံးလုံလဝရိယပြုပြီးတော့မှသူကြိုးစားတယ်လှုပ်ဆောင်နေတဲ့အကောင်လေးတွေသေးပေမဲ့ညီညီညွတ်ညွတ်နဲ့မနာတဲ့ပြီးတဲ့ခါမနာတဲ့လှုပ်ဆောင်ဒီနေ့ကျွန်တော်တို့ကာလအချိန်ကိုသိတယ်နှုတ်ကပတ်တော်အဖြစ်ကျွန်တော်တို့သိရတော့အခွင့်ဖရာပြင်ဆင်ပေးတဲ့အရာတွေရှိတယ်ဒါကြောင့်ကျွန်တော်တို့ဝิญဉေရေးရာပိုင်းမှာလက်ရှိဒီကာလထဲရောက်နေပြီကျွန်တော်ဘယ်လောက်ပြင်ဆင်မှုရှိပြီလဲပြင်းရခြင်းကပဲကျွန်တော်တို့ကိုနိုင်စားနေသလားကာလအချိန်ကတဖြည်းဖြည်းနဲ့ရွေ့ပြီးတော့မှနောက်ဆုံးသောကာလထဲမှာရောက်လာပြီနှုတ်ကပတ်တော်သမားကျမ်းစာပြောတဲ့အတိုင်းနမိတ်တွေဖြစ်ပြက်နေပြီတခင်ဘုရားတကားဝတန်အောင်ရောက်ပြီဆိုတာလည်းသိပြီဒါပေမဲ့
ting yi chin a phin win yin yi ya bai ma chaw lo pyin sin mu ma shi yin chaw nau cha lai me song shou nai sia a chaw ni shi de da jaw jan sa ma ba mi le so lo tin di a ba mya kala pa lo ait ye nei lai mi ni jan sa ga ma ait phe ne tama tri shi pi lo ma saung ma de tip pe nga shi ma no ma ait phe ne tama tri ne saung ma di ma lo me go me de ba mya kala pa lo ऐ ने मिनी पिंगी जन सीधे खामा जो वन्य ये यामा लोग ऐ द्वारे सुदाउन जन सहिले मशीबु जंसा पाचन सहिले मशीबु में दहाया पहले नियाले द्वाजन से मशीबु अरे पिंगी जिंगा अगु काला मा अमें डंडरी ठासे आशीले परो नूमले ने बेदो का नूले मिनी ने नोग बाटो मारो จรุกูไม่คุ้นเลยนี่เมียวๆมีเลยแต่จะวินญีย่ามาไงนี้ไอ้เปียวจิเมียชิแค่เนี่ยโนบ่ยังผิดเด้วินญีย่าไปมาลงว่ามันลงมาชาชินี่แม้สุรุษิญจรุเปลี่ยนเลยชินตันบุพยาทะคิงก็อลุรอชิก็อำนาจเนี่ยผิดเด้ปะเนาะปิ้งจิงก็คว้นไปพี่แล้วมาดีไดนี่แม้สุรุษิญสิ้นแยจิงก็คยีตั้วตอตุแก่ตุละกันอุตตะอุษาผ่องตีจิงดิ ตุยแก่ตุละกาวยောက်ลาเลยเจรุบัวตะตากูผิดซีเนี่ยอย่าริกาเบ้มาอสินเนี่ยชื่อเลยโลกสิ้นเย็นจินตุละกาววิญญีเยอสิ้นเย็นจินตุละกาวอมิวมิวเปสสงชุชุจะตั้วไหนเสียอาจารย์นี่ชื่อดาผิดเลยแต่เจ้ามรุเจ้าอารมณ์ยะตะตามาปิ้งยิจิงกูเปดอคามาอควรมาเป้เบ้เนี่ยวิญญีเยอมานูนูชะชาชื่อพุนูนูทะทะชื่อพุ ပြင်းပြင်းစင်စင်ရှိဖို့ဘယ်ရွက်စိတ်ကသူကာလကိုသူတိပြီးတော့မှဘယ်ရွက်စိတ်နေတော့မှပြင်းစင်တယ်ဒီနေ့ကျွန်တော်အားလုံးရဲ့အတ္တဓာတ်မှာလောကကြီးရတဲ့မှာမနေ့မုံမဲ့နဲ့နှုတ်ကပတ်တော်ကပြောတဲ့ကာလအပိုင်းခြားတွေကိုကျွန်တော်တို့တိပြီးဒီကာလလက်ရှိကျွန်တော်တို့ဘယ်နေရာမှာရောက်နေတယ်လဲနှုတ်ကပတ်တော်ပြောတဲ့အတိုင်းဘယ်အချိန်ကိုရောက်နေပြီလဲကိုရောလာဖို့အချိန်ဘယ်လောက်နီးပြီလဲဆိုတာ
ตุ้งเซงาเนตุ้งเซเนมาตีดอตุยเลยานาเนญามชิดอตุยสะพิอุยะอนามางาชอกตวาเซซุเปญญาปยาฤเมริเปญลงไนสุฤเปญอนัตปยางามูลิยะจอกยูปิฤชิติโกงามิญฤเสสิสินจินอิจิชุฤตนตินจิงโก ขายอีตีนเดตุเตี่ยวเยเลยนะมาตวาได้คําบามาตุ๊กเต็นชินเนทาราไม่ရှိဘူးไส้ပြိုးကိုနေနေတာတာตุ๊กเต็นชินเนทาราပဲလည်းမရှိပဲနဲ့စူးပင်နေမြန်ဟာပြီးအုပ်ရိုးတော်မှာပြုတ်ပြက်နေတယ်ပြင်းဤတော်သူလေယာရှိပေမဲ့သူလေယာကအသီးနှံမထွက်ဘူးစူးထွက်တယ်သူလေယာကမตายရဘူးအကုန်လုံးပြုတ်ပြက်ပြီးတော့မှာရှိနေတယ်ဒီနေ့ကျွန်တော်ရဲ့ဝိညာဉ်ရေးရအသက်တာကိုအဓိက อาเปจนาဖြစ်ပါတယ်ကျွန်တော်ရဲ့အသက်တာထဲမှာဝိညာဉ်ရေးရနဲ့ပတ်သက်ပြီးအမြဲတမ်းသိပွင့်နေဖို့စိတ်ဆူနေဖို့ဖျားသခင်အလိုတော်ရှိတာအမှန်တကယ်ဟုတ်ပါတယ်ဒီကာလကိုသိပြီးကောင်းဆုံးပြင်ဆင်ဖို့ပြင်းချင်းကိုနေရာပေးထားမယ်ဆိုလို့ရှိရင်ကျွန်တော်ပြင်ဆင်မှုမရှိဘဲဖြစ်လိမ့်မယ်ဒီခါမှာစူးပင်ကဆိုက်ဆရာမလို့ဘူးအလိုလိုပေါက်တာဖြစ်တယ်ကောင်းတဲ့အပင်သာကြိုးစားပြီးတော့မှ
ne ape mashi de niya ma makau ne ya ga alolo ne yin ne tu bwa le so ra ko twi ya le ko no da chang chong ye atat da ma takhin phaya nai myauk nan chin takhin phaya nai sakat chin phaya wa nai mui lyo chin wan yin ya ne sain ne ya le ko a mye ne pyin sin sakat lut saun ni de niya ma ro su bin mashi nai mu hallelujah su bin paok kwe mashi bu paok tin ya me ape ni thwat lai le အမြင်နဲ့ပြင်ဆင်နေတဲ့အတွက်ကြောင့်မလို့အမြင်နဲ့ရှင်းလင်းဖြစ်လိမ့်မယ်။တန့်ရှင်းနေလိမ့်မယ်။ကောင်းတဲ့အပင်ကကြီးပွားလိမ့်မယ်။ဥယျာဉ်ချမ်းမှာဥယျာဉ်နဲ့တူတဲ့လှပတင့်တယ်မှုတွေနဲ့ပြေဝနေမှာအမှန်တကယ်ပဲဟုတ်ပါတယ်။ဝိညာဉ်ရေးရနဲ့ပတ်သက်ပြီးကျွန်တော်အမှန်တကယ်စကအနံပြင်ဆင်တဲ့အရာကအမတမ်းမှာကောင်းတာဖြစ်ပါတယ်။ဒါကြောင့်မလို့ပြင်းရင်ဆိုတဲ့အရာဝင်
अरे नहीं आ रहा है माँ के खेरी पोपियो माँ अनेथायों ने पोपियो माँ शिला डट देखो ना जाओ तक हिम पहियाना है जो अन्य सक्का दो दुतियाँ सी दाईं अत डामारो पहियाद के पिंसे ने वन्ये आना है प्योमे चे सुटाऊ ने सक्का दे वन्ये आने पर तभी पहियासी खाईने यारी को मेरे लोग सामी ले मेरे नाम साइडे अपेन ह अमाने के बे होते बोलो राजा मुल्लों पीने चिंगो निया मपी बे ने कनी यदि ने ना चीज़ रोप्ये दे वन्यिया मा अन्ना ने चिंगा मकाऊने ऐयारी अत डाले मा ठुपा बिरो मा वन्या बी निया मयुना मु वन्यिया पया अदांगो म्याम्या नाथाऊने का मा तचा अदांगा कु अत डाले मा मयाउशी लाने मु वन्यिया ने पदे ऐयारी मा जो आयों पियो बिरो मा लो सौनी ले का मा साथी बिगरी ने साइने यागा जो ये अत डाने अलूलू वही दुआ यारे सारंगा लेने भया बेंटुगे मशीबु हाले लो या राजा मुलु सारंगो अटूटले टाइनीज़िया महोपे ने विनी ये या माचनो रु अमाने के प्यूसु प्यूठाओ भी अनसकते नियमा मना तो है निया मशीबु विनी ये या मा अकाउंसों चीतुआ येंता ने बुखे थावरा भया रखेगा सीएम पिंसन बी राजा मुल्क भयाशिंगा चंडू याव सिले अत डामा बोलो तू पीले सुचिजुली री शिरे शिमादेखरों में कहीं नसे ने गारे माबोनो पाऊ बमाले पी बाले चों आलूती बीड़ा बा शिमादेखरों में कहीं नसे गा ने सलीगा ने बिरो मा उत्तम से ठीक चों चीरे का मा तंग ऐसा चीजी यार बोनो बाऊ मामे लुटिया का मा चाबी को नेदारी गुरे त्रुये अस्वान तटी शीति टाइ पीछे ना बी द्वारा लो महोबु त्रु मालू नहीं स्वान शीतलाव अखेराप चेदे अस्वान तटी शीतलाव अखेराप चेदे त्रु मनाइने वंगो पीठां खाई ना महोबु त्रु नाइने अया त्रु लोसाऊ नाइने अया राजाओ चंसा का बाबूले त्रु मा अस्वान तटी शीति टाइ पीगेरे सो त्रु लो नहीं स्� त्याग को अक्वे गांसे त्याग को अक्वे नसे त्याग को अक्वे दसे पीगे बारे अक्वे गांसे तमागा अशंप्यानारे का मत्त्या क्या अनाइने तू गांसे को ये भी नाटक गांसे शानाइने नसे तमागा ले अशंप्यानारे अकामा लीजे तू प्यान अनाइने तू दसा था शानाइने बोलो नसे को ये भी नाटक नसे शाना ही ने प्यार के शिमा तैयार अदे दुने लीजे अदे दुने का अचूरू बैठे थे प्यार का नैरा म्यारा गुचिरा मुगुते साशी डागुचिरा थी थे आज तो मार डज़ा तू शारे नशे तो माले डज़ा तू था तू भी शारे का माँ तूने वो का अचूरू बैठ प्यार शिमा तारुते साशी तो नैरा गाँव तुम्हारे प्यार तो क्या कहीं सोयू डे दूसरों भी अपने डांडु का टेंथ ही में शंकुआ मलासुरे अयामियों तो संसारे चूसा चिने सही मशीबु अल्लोएजों नी तू तसे बीड़े तसे मप्याओ बेशी बीड़ा बे तसे उते साशीशी तीन हाहे तसे उपीड़े डांपियां अमें सुबियों माप्यां संधार आप चले अम्या सोम मशाबु मेजीडे मा म्य तसे तो माँ गांसे तो माँ उले मचीना अपसे सिया चाऊ बामा मशीबु गांजा तसे बे बीरे तू जारो गांसे बीरे महोबु तू जारो नसे बीरे गांजा तसे बे बीरे सुबुलो माँ प्योसिया चाऊ मशीबु तसे तो माँ गां नव डज़ा नव तसे शायो में अरसो गांसे तो माँ नसे तो माँ ने अटूडू बे काउंटी खांसाया लापछे तो क्यों बिहार रे का मा अयें टाइम बिहार आते अयें टाइम बिहार आते ऐरो तो क्यों ना बाप योद ले अंगे नसे ने छामा अशेंगा ले सोन्ये पिंगी तो अंगे दा नो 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 बुए बुए सोये सोन्ये पिंगी तो अंगे दा नो सोन्ये दे सुरे बुए तो कुयारे पिंगी दे सुरे बुए तो कुयारे नाउ डा बुए तो कु बाबी दिले सुरे का मा अंगे तोम अत्तम मयादो ठुंगेदा रे बुए तो बुए यारे अम्मे सो मयाओ अम्मे सो मशाहे दुगा तुम्हारे बाशी देश लो सोन्ये दे प्यार को बीठा रे अयापोपा
ကျွန်တော်အစွမ်းတက်တည်တဲ့မှာအကောင်းဆုံးလှုပ်ဆောင်နေဖို့လိုအပ်တယ်ဖရာသခင်ကအရင်တိုင်းမလိုခြင်းဘူးအမျက်လိုခြင်းနဲ့ဖရာဖြစ်တဲ့သူဖရာနာမှာဘုန်းကြီးပါစေဖရာပြည့်တဲ့အတိုင်းမထီမခတိချသင်္ခါပါလေဆိုတာမဟုတ်ပါဘူးဖရာသခင်ကကျွန်တော်တို့ကိုပေးထားတဲ့အရာပေါ်မှာအတူးလိုခြင်းစတူးပြီးမှသူရှိဖို့ပြန်အပ်တာကိုသူကလိုချင်တာဖြစ်တယ်50တမား လေးစေတူအနိုင်တယ်တစ်စေတမားကတစ်စေနဲ့ပဲပြန်သွားတဲ့အခါမှာပြင်းရင်ဆုံးရင်ပြင်းရင်ပြီးတော့ပါလေအသုံးမရဟုတ်ပါတော့အသုံးမရအရင်တိုင်းပြန်ရင်အဆင်မပြေဘူးဒါကြောင့်ကျွန်တော်တို့ကိုပေးထားတဲ့အရာအားလုံးကိုကျွန်တော်တို့ကအကောင်းဆုံးဒီနေ့အသုံးတော်ခံနေဖို့ဖျားပေးတဲ့ခွန်အားအားဖြင့် ကျွန်တော်လှုပ်ဆောင်နေပွင့်ရဖရာသခင်မန္တကယ်အလိုတော်ရှိတာဖြစ်ပါတယ်နောက်ဆုံးကျမ်းစာလေးတပိုက်ဖတ်လို့ပါတယ်ဟေရှာယအနာဂတိကျမ်းအခန်းကြီး60အပိုင်ငယ်7သင်ထလောလင်းလောသင်အလင်းရောက်လာပြီထာဝရဖရာ၏ဘုန်းတော်သည်သင်အပေါ်မှာပေါ်ထွန်းလျက်ရှိ၏ထာဝရဖရာ၏ဘုန်းတော်သည်သင်၏အပေါ်မှာ ပေါ်ထွန်းလျက်ရှိသည်ထာဝရဖရာ၏ဘုန်းတော်သည်သင်၏အပေါ်မှာပေါ်ထွန်းလျက်ရှိသည်ဟာလေလုယာကျွန်တော်တို့နဲ့တူဖျားရှိတယ်သူရဲ့ဘုန်းတော်သည်ကျွန်တော်တို့နဲ့ရှိနေဒါကြောင့်ပြင်းရင်ချင်းဆိုတာကျွန်တော်အသက်တာအတွက်နေရာမရှိဘဲနဲ့ထပါလင်းပါလို့နှုတ်ကပတ်တော်ကပြောတဲ့အတိုင်းပဲကျွန်တော်တို့ကိုပေးထားတဲ့ခွန်အားကျွန်တော်တို့ကိုပေးထားတဲ့စွန့်တတ္တိကျွန်တော်တို့ကိုဖျားရှင် မနိုင်တဲ့ဝဘသူကိုမှမထမ်းခိုင်းထားဘူးသူ့ရဲ့ဘုန်းနဲ့သူ့ရဲ့နိုင်ငံတော်အတွက်လှုပ်ဆောင်နိုင်မယ့်အရာကိုကျွန်တော်အသက်တာအားလုံးထဲမှာထည့်ထားပေးပြီးသားဖြစ်တယ်သူ့အချိန်နဲ့သူ့အရွယ်နဲ့လှုပ်ဆောင်နိုင်တဲ့အရာအားလုံးဖရာသခင်ပြင်ဆင်ထားပေးပြီးသားဖြစ်တဲ့အတွက်အဲ့ဒီအရာပေါ်မှာကျွန်တော်စတူပြီးမှကောင်းကြီးခံစားဖို့ဖြစ်တယ်တော့လူလောကမှာနေတဲ့အခါမှာတိုးပွားဖို့ရန်လူတို
ayin tat tha de po tat aw mye nan pye sin ne computer be phi phi naw so jaw lo di touch phone ni di hand phone ni da ma po chwan chin la le bon no pye sin ja de kha ma li la ja de kha ma a myo myo be ya phi phi tu bwa chin ne be ya phi phi po shi chin ne ayin tai ma ni chin mu a mye nan tu tat chin ne amada ma kaung ma le di tai me win yin yi ya ne pat tan yin le a mye nan tu tat chin ne sait mye nan a mye sha khwe le a ya jaw tat da ma shi ni bo yan ho ba le takin phaya pyan la bo a chain ni bi chano ru ko atiti ma aswan tat ti shi di a dai tu at tha ke pe bi bi tu pyan la ro ma phit de tu ne song twi de ni ye ma chano ru a mye so ne pyan ya au takin ni de bo bo no dama takin ne ma shi ne လက်ချစ်ပြလျက်သေးသွားရလို့ဤတို့ကဲ့တင်ရှင်းကိုချီလက်ချစ်တတ်တဲ့ပြန်ပွားမလားတဲ့ဘောနော်မဟုတ်ပါဘူးကျွန်တော်ကဘင်းကြီးတဲ့မှာမပါဘူးဟာလေလုယာဖယားပြည့်တဲ့ဆုကျေးဇူးအစွမ်းတတ်တည်တဲ့မှာစက္ကအနံပါဝင်လှုပ်ဆောင်နေတဲ့အတွက်သခင်ဖယားနဲ့ကြုံတဲ့နေ့မှာမိမိရရှိထားတဲ့အစွမ်းတတ်တည်အရိယာအဖြစ်လှုပ်ဆောင်နိုင်ခွင့်အခွင့်အရေးဖျားပေးထားတဲ့အရာအလုံးအဖြစ်လှုပ်ဆောင်သောအဖြစ်သခင်ဖျားရှိမှာတာသူတစ္ဆာရှိသောငယ်သားကောင်းဆိုတဲ့ကောင်းကြီးခံစားဖို့ဟုတ်ပါလေရောက်စီတိုင်းနှုတ်ကပတ်တော်အဖြစ်ဖျားရှင်ထားလို့ရအထူးပဲကောင်းကြီးပေးပါစေကျွန်တော်ဆုတောင်းမှုဖြစ်ပါတယ်ဆိုတော့ပထမကျောင်းရဲ့အသက်တာကိုစကရအောင်ကျွန်တော်အသက်တာမှာအားနေတာရှိရင်လည်းဖခင်ကိုပြောရအောင်ပို့ပြီးလှုပ်ဆောင်နိုင်ဖို့လည်းဖခင်ရှိမှကျွန်တော်တို့ဆူတောင်းရအောင်အဓိကအားဖြင့်တော့လူအပေါင်းကေတင်ချင်းကိုရောက်ပြီးတမန်တော်ကိုသိဖို့ဖခင်ရှိအလိုတော်ရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့နှုတ်ဧဝံဂေလိသတင်းတရားကိုကာလတိုင်းမှာပြောတော်သူတွေဖြစ်ဖို့ဖခင်ထုကောင်းချီးပေးပါစေမိမိနီးရနီးစပ်ကြောင့်မိတ်ဆွေတွေနဲ့တွေ့တဲ့အခါမှာဝေစာလေးဝေတာတသက်ခန္ဓာကျွန်တော်လို့ရအောင်တခါတည်းကျွန်တော်တို့တိုင်းနိုင်ငံရဲ့အကြောင်းလေးအဖြစ်ပြက်တွေပဲပြောရင်းနဲ့အချိန်ကုန်သွားတာတွေလည်းရှိပါလေမချိနဲ့တာတွေပြောရင်းနဲ့အချိန်ကုန်သွားတာတွေလည်းရှိပါလေ
Yeshu Christ of Yashin, a Jango Bion, a Chingo Jolon Zia, Hallelujah. Gaumia de Kim Piai, a Jango Miazo, Domiago, Tati Kanemo, Chenogo, Doma, Jamago, Doma, the Jori at the Dagu, Saka, Ananemo, Pibale.